တရုတ်နဲ့ထိုင်းပရိသတ်တွေကြားအခက်တွေ့နေရပြီဖြစ်တဲ့ GMM TV ပရိသတ်များအားလုံးပဲမင်္ဂလာပါ Top 1 ကနေပြလိုက်ကြိုလိုက်ပါတယ်။အင်အားကြီးဆုံးဖန်နေရှိတဲ့နိုင်ငံနှစ်နိုင်ငံကြားမှာပြဿနာတက်နေပြီဖြစ်တဲ့ GMM TV BL မင်းသားတွေအများဆုံးရှိနေပြီးတော့အောင်မြင်ဆုံးအတွဲတွေအများကြီးရဲ့ကုမ္ပဏီဖြစ်တဲ့ GMM ကတော့လက်ရှိမှာအတော်လေးကိုစိုးဝါးတဲ့အချက်တွေနဲ့ရင်ဆိုင်နေရပါပြီ။ဒီဖြစ်ရပ်တစ်ခုလုံးကဂျူနီယာနဲ့မော်တိုရဲ့ပရိသတ်တွေးဆောင်ပွဲနေရာလူကြတာကနေစတင်ခဲ့တာဖြစ်ပြီးတော့အခုဆိုရင်တော့အစိုးရအဖွဲ့တွေပါဝင်လာကြတဲ့အခြေအနေထိဖြစ်လာပါပြီ။အစာပိုင်းမှာတော့တရုတ်ပရိသတ်တယောက်ကထိုင်းပရိသတ်တွေအပါအဝင်ပရိသတ်တွေမနက်ကလေးကစောင့်နေခဲ့တဲ့ကွင်းပြင်မှာနေရာဖြတ်လူခဲ့တယ်ဆိုတဲ့ဆွဆွဲမှုကနေပြဿနာတွေစတင်လာခဲ့ရပါ။နေရာဖြတ်လူတယ်လို့ဆွဆွဲခင်ရတာကြောင့်ပွဲရတာဝန်ရှိသူလုံခြုံရေးတွေဘက်ကနေသူ့ကိုနေရာကနေဖယ်ပေးဖို့တောင်းဆိုခဲ့ကြပါတယ်။ဒါပေမဲ့ထွက်လာတဲ့ဗီဒီယိုတွေအရဆိုရင်တရုတ်ဖန်ကနေရာကနေထွက်သွားဖို့လုံခြုံရေးတွေရဲ့တောင်းဆိုမှုကိုလုံးဝဂရုမစိုက်ဘဲနေရာကနေလုံခြုံရေးတွေကအင်အားသုံးပြီးတော့တရုတ်ဖန်ကိုပွဲတွေကနေဆွဲထုတ်ခဲ့တာဖြစ်ပါတယ်။ပွဲတွေကနေဆွဲထုတ်ချိန်မှာတရုတ်ဖန်ဘက်ကနေလုံခြုံရေးဝန်ထမ်းတယောက်ရဲ့ခြေထောက်ကိုကန်လိုက်ရာကနေလုံခြုံရေးတွေကနေသူ့ကိုအင်အားသုံးပြီးတော့ဆွဲထုတ်သွားရတဲ့အခြေအနေထိဖြစ်သွားခဲ့တာပါ။အင်အားသုံးချိန်မှာတရုတ်ဖန်ကိုလုံခြုံရေး6ယောက်ဝန်းကျင်ကဝိုင်းပြီးတော့ဆွဲထုတ်သွားတယ်လို့ဖြစ်တာကြောင့်မမြမတအင်အားသုံးတယ်လို့ဖြစ်သွားတဲ့အပြင်ဖန်ကမိန်းကလေးဖြစ်နေရကြောင်းအတော်လေးကိုကြည်ရဆိုးသွားတဲ့အခြေအနေပါ။အစောပိုင်းမှာတော့ဒီဖြစ်ရပ်နဲ့ပတ်သက်ပြီးကုမ္ပဏီဘက်ကဘာမှမပြောသေးပဲတရုတ်ပရိသတ်တော်တော်များများကကုမ္ပဏီကအခုလိုအကြမ်းဖက်မှုကိုတောင်းပန်ပေးဖို့ဖန်တွေကိုနိုင်ငံသားသားဆိုပြီးတော့ခွဲခြားဆက်ဆံတာမျိုးမလုပ်ဖို့တောင်းဆိုရင်းနဲ့လှုပ်ရှားမှုတွေလုပ်လာပါတယ်။ဒီလှုပ်ရှားမှုတွေကသူတို့ဟာကုမ္ပဏီဘက်ကနေတိကျတဲ့ဖြည့်ရှင်းမှုမရမချင်းလက်ရှိ idol တွေကို support လုပ်ပေးမှာမဟုတ်ဘဲကုမ္ပဏီကိုမျက်ကွယ်ပြုထားမှာဖြစ်ကြောင်းပြောခဲ့တာပါ။မကြခင်မှာကုမ္ပဏီဘက်ကစာထုတ်ပြန်လာပေမဲ့စာအရတော့ချိုးဖောက်တဲ့ပရိသတ်ကိုအရေးယူတဲ့အကြောင်းမပါတဲ့အပြင်စီကံထိန်သိမ်းဖို့စ조사ခဲ့တဲ့ဝန်ထမ်းဖြစ်သူကိုအလုတ်ရနာထားကြောင်းပဲပါလာခဲ့ရကြောင်းထိုင်းပရိသတ်တွေကဒေါသထွက်သွားခဲ့ပြီးတော့အခုဆိုရင်တော့ထိုင်းဘက်ကပရိသတ်တွေကပါကုမ္ပဏီကို boycott လုပ်ဖို့အတွက်လှုံ့ဆော်နေကြပြီဖြစ်ပါတယ်။သူတို့အနေနဲ့ကုမ္ပဏီဘက်ကနေတေချာတဲ့ဖြည့်ရှင်းချက်မထုတ်ပြန်ပေးဘူးဆိုရင်အနုပညာရှင်တွေကိုအားပေးတော့မှာမဟုတ်ကြောင်းပြောထားပါတယ်။လက်ရှိမှာတော့ဒီအကြောင်းအရာကသတင်းတွေမှာပါနေပြီးတော့ထိုင်းနိုင်ငံအတွင်းကတရုတ်တန်ယုံတွေပါဝင်နေတဲ့အခြေအနေဖြစ်ပါတယ်။ဒါကြောင့်ကိစ္စကတော့ပိုပြီးတော့ကြီးလာနေတာဖြစ်ပါတယ်။ထိုင်းသတင်းတွေမှာလည်းဇက်တိုက်ဖော်ပြခံနေရပြီးအားလုံးကကုမ္ပဏီဘက်ကနေအခြေအနေကိုအမြန်ဆုံးကင်တွယ်ဖို့နဲ့ဖြည့်ရှင်းဖို့တောင်းဆိုနေကြတာပါ။ဒီဖြစ်ရပ်ကကုမ္ပဏီကိုတင်မကပဲအနုပညာရှင်တွေရဲ့လှုပ်ရှားမှုနဲ့အခြေအနေတွေကိုပါထိခိုက်စေပြီးတော့လက်ရှိမှာတော့ကုမ္ပဏီဘက်ကနေကျင်းပဖို့ကြေညာထားတဲ့တရုတ်ဖန်မီတင်တော်တော်များများကိုဖျက်သိမ်းလိုက်ရပြီဖြစ်ပါတယ်။ဒါအပြင်တရုတ်ဖန်နေဘက်ကနေလေနောက်ထပ်ကြီးညာချက်တွေမထုတ်ပြန်လာသေးတာကြောင့်လက်ရှိချိန်တွေကတင်းမာနေစေဖြစ်တယ်လို့ဆိုနိုင်ပါတယ်။ဒါအပြင်လက်တလောအလုံးလုံးရဖို့ရှိနေတဲ့နုပညာရှင်တွေအနေနဲ့လည်းပရိသတ်တွေရဲ့အားပေးမှုတွေကိုမရတော့ဘဲအလုပ်တွေဖျက်သိမ်းလိုက်ရတာမျိုးတွေဖြစ်နေတာပါအထူးသဖြင့်ဂျူနီယာမတိုကအမုန်းစကားတွေအများကြီးရနေရဲ့ပြင်မဆိုရင်သူ့ရဲ့ social media account တွေကိုပါဖျက်သိမ်းလိုက်ရတဲ့အခြေအနေထိအဆိုးနေရဖြစ်ပါတယ်လက်ရှိချိန်ထိတော့နှစ်ဖက်လုံးအလျှော့မပေးဘဲတင်းမာနေကြဆဲဖြစ်ပြီးဘယ်လိုအခြေအနေထိဖြစ်လာမလဲဆိုတာကိုမသိနိုင်သေးပါဘူးပရိသတ်ကြီးရောဒီကိစ္စမှာဘယ်သူကမှန်တယ်လို့ထင်လဲဆိုတာမှတ်ချက်ပေးခဲ့ပါအောင်ရှင်ကြည့်ရှုပေးရတဲ့အတွက်ပရိသတ်များအားလုံးကိုကျေးဇူးထူးပဲတင်ရှိပါရရှင်